ကျွန်တော်ရဲ့ကရိုက်တာကတော့ကျွန်တော်ဟိုဆိုးတဲ့ချစ်ခင်ပုံစံမျိုးအဲ့လိုကရိုက်တာပါဟုတ်အဲဒီကားထဲမှာတော့ကျွန်တော်ဆိုးလဲဆိုးတယ်ပြီးတော့အရန်နဲ့ချစ်တတ်တဲ့ပုံစံမျိုးပေါ့နော်ဆိုတော့ဘယ်လိုပါဝင်ဖြစ်လဲဆိုတော့ကျွန်တော်ပါဝင်တဲ့တိရစ္ဆာန်မှာကျွန်တော်တိရစ္ဆာန်ကမကရိုက်တာပေါ့မှာမူတည်ပြီးတော့ပဲဟိုအနည်းဆုံးဖြစ်အောင်စူးစမ်းပြီးတော့ကျွန်တော်ပုံဖော်
ဆင်းရဲတဲ့မိသားစုဆင်းရဲတဲ့မိသားစုအခြေအနေမှာဖြစ်ဖြစ်တဲ့အနေအထားတွေရောပြီးတော့ဒီရက်ကွက်မှာဖြစ်ဖြစ်တဲ့အနေအထားတွေရောတဘာဝပေါ့နော်အဲ့လိုပုံဖော်ထားမှုတွေလည်းပါတယ်ပြီးတော့ romance ပုံစံမျိုးတွေလည်းပါတယ်အက်ရှင်သဘောမျိုးတွေလည်းပါတယ်အပေါ်မှာပြတ္တိဒီကားကိုကြည့်တဲ့အခါမှာယသလီတွေရောအဆုံလေးရလိမ့်မယ်လို့ထင်ပါတယ်ဗျာဒီဇလန်ကတော့တကယ်ကိုအချစ်နဲ့ပတ်သက်တဲ့ယသမျိုးစုံတွေပါဘောနော် ဟိုအရန်ချစ်တာလဲပါမယ်ဟိုဘယ်လိုမလဲချစ်တာမှာမျိုးစုံချစ်တာဒီတယောက်ကိုလည်းချစ်တယ်နောက်တယောက်ကိုလည်းချစ်တယ်ဝေခွန်းတယောက်ကပေးဆက်တယ်တယောက်ကကျတော့ရအောင်ယူတဲ့အချစ်တွေရှိတယ်နောက်တယောက်ဆုံးလုပ်ပြီးချစ်တာရှိတယ်ဆိုတော့အချစ်မျိုးစုံပေါ့အဲ့ဟာလေးနဲ့ပတ်သက်တဲ့ဇာတ်လမ်းဆိုတော့ဟိုအချစ်နဲ့မကင်းတဲ့လူတိုင်းအတွက်ဒါတကယ်ကိုကြည့်လို့ကောင်းတဲ့ဇာတ်လမ်းလ
ตัวเนี่ยมาดูเลยเนาะไอ้หาลีอ่ะสาดีก็တော့ตึ๊ดๆตึ๊ดๆเลยวะตึ๊ดๆตึ๊ดๆเลยวะมาเปลี่ยนเส้นเนี่ยแล้วก็จะย้ายได้เฉยอ่ะ2ล้าน2บาทแล้วจ้ะสรุปไอ้2ล้านจนอ่ะดีการ์ตะคู่เว้ยมาย้ายได้สรุปอ๋อเลยไอ้หาลีโหเฉยไปเปลี่ยนเส้นเนี่ยแล้วก็จะไอ้ไม่ตันนี่ไอ้ดีลีล่ะไม่ตันนี่บ่เนาะคุณน่ะบอกเปลี่ยนเส้นยังนั่นล่ะเนาะก็ย้ายได้2ล้านไอ้หาลีไม่ตันนี่ซะย้อนย้ายอะไรเ
ခုကခေါင်းဆောင်တက်တဲ့ဆရာဝင်တာအဲ့လိုမျိုးဟာလေးကိုပတ်တာကိုခွဲပြီးတော့ဝယ်စားလေးစီစဉ်တာအဲ့တော့အဲ့မတိုင်ခင်ကစားအလုံးပေါင်း9လ8လလောက်တော့ပြင်ဆင်ရတာပေါ့ဒီဇလန်တွေရင်ခွင်ရှင်းတဲ့ဇလန်တွေပေါ့ဒါကျွန်တော်ကိုယ်တိုင်လည်းပါဝင်တရုပ်ဆောင်ထားတယ်ဆိုတော့ဒါအဒီပွဲကိုတက်ရောက်ဖြစ်သွားတော့ဒီပြီးတော့ဟိုဇလန်တွေကို fresh show လုပ်တာဒါပထမအဦးဆုံးပဲဆိုတော့ကိုယ်လည်းပြန်စိတ်ဝင်စားလို့အာဒီဇလန်နဲ့မှာတော့ဟိုမိုင်းတောင်းရဲ့မောင်ပေါ့နော်သူဆက်နေကျွန်တော်နဲ့ရည်စားအမက်ဟိုသူနဲ့ဆင်မပြေရောလို့ကိုဟင်းရံကိုဟင်းဝင်ရံအကောင်မလေးကိုသွားပြီးကြိုက်တယ်အဲ့လိုပေါ့နည်းနည်းဇလန်းရှုပ်ထားတယ်ပေါ့အချစ်ဇလန်းကိုရှုပ်ဘယ်လိုပြောမလဲဒီဇကာအချစ်ပေါ့တော့တချို့အချစ်ကြအဲ့ကျမှအချစ်သူစုံတယ်ဟိုစွန့်လွတ်ပြီးရောချစ်တာအနစ်နာခံပြီးချစ်တာအရာယူလိုမှုနဲ့ချစ်တာပေါ့နော်အဲတချို့ကလည်းဇွလုတ်ကြီးယူဟိုအချစ်ပေါ့အချစ်မျိုးစုံတော့ဒီတန်းမှာအရာသားမျိုးစုံပါတယ်အဲအချစ်ကိုပေါ့အမဆိုရင်မေးသောင်းဆိုရင်သူကစွန့်ဟိုအနစ်စွန့်လွတ်အနစ်နာခံပြီးချစ်တယ်ပေါ့နော်อ่าฮะนี่ส่วนส้นลบิฉิดเลยจนส่วนเนี่ยย้ายอยู่หลุมเนี่ยฉิดเลยวะอโบยวินอ่ะไอ้ปုံสันမျိုးนี่วะเนาะไอ้ฉิดนี่ส่งเนี่ยวะဟုတ်อ๋อยังวินชินน่ะด่าญาติดีตะลั้นใส่ให้มั้ยဆိုတော့ด่ามีเดีย7บันญาติก็กั้นลั่นลายวะเนาะไอ้อ่ะนี่ตะสินตะลั้นเลยอ่ะแลยังใส่ไม่ซาเสียกองเนี่ยญาติอนิเนี่ยแหละลบกั้วย้ายด้วยด่าญาติป่าวินปิดตาวะป่าวย้ายคาแรคเตอร์ยวงเหงဆိုရဲ့กองมาလေးคาแรคเตอร์ပေါ့เนาะသူอ่ะတော့ဒီထက်มาဒီမင်းသား2ယောက်จ๋ามาเนเนပြများတယ်ဇလန်းလေးပေါ့ဆိုတော့ပြင်ဆင်ရတာတွေကတော့ပထမအဆုံးအနေနဲ့မင်းသားကြီးနဲ့တွေ့ရတယ်မင်းသမီးကြီးနဲ့တွေ့ရတယ်ဆိုတဲ့ကြောင့်မလို့ညီမအနေနဲ့အများကြီးဒါ script ကိုလည်းတိတ်ချပိုင်နိုင်အောင်ဖတ်ရတယ်နောက်ပြီးကိုဘယ်လိုလုပ်မယ်ဘယ်လို writer ပြောတဲ့အတိုင်းဘယ်လိုလုပ်မယ်ဒါမျိုးအများကြီးပြင်ဆင်ရတယ်ပေါ့เนาะဟုတ်ကဲ့အဲဇလန်းလေးကတော့ drama လေးလည်းပါတယ်နောက်ဒီလိုပျော်စရာလေးလည်းပါတယ်ပေါ့เนาะဒါဟိုဘယ်လိုပဲဖြစ်ဖြစ်အရန်ကောင်းတဲ့ဇလန်းလေးပါဟိုညီမကတော့ဒီယွငယ်ဆိုတဲ့ character နေရာနေပြီးတော့ဒါမင်းသား2ယောက်ဟိုကိုဟင်းဝင်းရန်နဲ့ပြီးတော့ညီမငိမ့်တော်နဲ့အဲ့လိုပေါ့เนาะဆိုတော့ဟိုကြည့်ချင်းပြိတ္တကြီးကြည့်ချင်းသဘောကျမှာပါဟိုအများကြီးပြောရင် squad လို့သူတို့ဖြစ်သားမှာဆိုလို့ဟုတ်ကဲ့အဲ့ဒီကားထဲမှာသုံးဆက်က character ဟိုတစ်ဖက်သက်အဲ့လိုချက်ရတဲ့ကောင်းမလေးပေါ့နော်အဲ့လိုအချက်ရေးကိုကံမကောင်းတဲ့ကောင်းမလေးပေါ့နော်အပြင်ကာရက်တာမျိုးပေါ့အဲနောက်တော့အဲ့ကာရိုက်တော့အရန်မှုတွေကခေါ်လို့အရန်ကောင်းလို့မဆိုအဲ့ကားထဲမှာဖြစ်နေတဲ့မူးနဲ့အပြင်မှာဖြစ်တဲ့အဲ့တုံကပေါ့အခုတော့မဟုတ်တော့ပါဘူးအဲ့တုံကဖြစ်နေမူးကတစ်ထပ်သေးကြနေတဲ့အတွက်ကိုအရန်ကိုရိုက်ရတာအဆင်ပြေပေါ့နော်အဲ့ပေးဆက်ချစ်ပေါ့အဲ့လိုမျိုးပေါ့ကားလေးရလေးကိုဒီအဲ့လိုရှုပ်ရှက်ချစ်တာအကောင်ကချစ်နေကြတယောက်နဲ့တယောက်ပတ်ချစ်နေကြရဲ့ကားလေးအဲ့လိုမျိုးဟိုအားလုံးကကိုတကယ်ချစ်တဲ့အချစ်ချောင်းဝင်ရိုက်ထားတဲ့ကားပေါ့နော်တကယ်ချစ်တာကိုအဲ့လိုအားလုံးကကိုချစ်တဲ့သူကိုပေးဆက်ပြီးတော့အားလုံးကချစ်နေကြတာပေါ့နော်အဲ့လိုမျိုးကားမျိုးလေးပါခေါ့အခက်ခဲကတော့ romance လေးဆိုတော့နည်းနည်းလေးတော့ဟို
မူးထဲရပါတော့ဆက်အရင်တော့ကလည်းအများကြီးရိုက်ထားပါအချက်ကလည်းဒါပေမဲ့ဒီဟာလေးနဲ့တိတ်မတူဒီအချက်ကလေးနဲ့နည်းနည်းလေး क्वे ပြီးထွက်တယ်ဆိုတော့ဟို director အတင်တဲ့အတိုင်းနေပါတယ်တိတိချာလဲဟိုနားထောင်ပြီးတော့လုပ်ထားပါတယ်ဟုတ်ဒီအတွက်လေးမှာပါဝင်ပြတာကကြတော့ဒီ K ကိုပေါ့နော်ဒီမတူဆက်တငယ်ချင်းပေါ့ဒီထဲမှာတငယ်ချင်းကိုအရန်ချစ်တဲ့ character ပေါ့နော်အဲ့လိုပုံစံမျိုးလေးဆိုပြီးတော့ K ကိုလာပြောရဲအဲ့ဆိုခီလဲဒီဇလန်လေးကိုသဘောကျလို့ပါပြောပြတာပါတင်ရတာတော့ဒါဟိုအဓိကကတော့ကိုယ်ပေးထားတဲ့ character နဲ့အဲတဘာဝကြအောင်ပေါ့နော်အဲ့လိုမျိုးလေးပြင်ဆင်ရတာရှိရဲ့အဲဒါမဲ့ရဲကွင်းမမရောက်တော့ကြတော့လေအလုံးကဒီကိုမမမကြီးလိုပဲဖေဖေမမနဲ့ဆိုတော့အလုံးအဆင်ပြေပါတယ်အတွေ့အကြုံကတော့ရပါတယ်ဘာလို့လဲဆိုတော့ဒီကိုထက်ဝိုင်းရင်းနဲ့တရုတ်ဆောင်နေနဲ့အတူတရုတ်ဆောင်ရတာဆိုတော့တို့တို့စီကလည်းအများကြီးတင်လို့ရတယ်ပြောကြတော့ဒီတို့ကလိုအပ်တာလေးရှိရင်ပြောပြတင်ပေးရပေါ့နော်အဲ့လိုမျိုးဆိုတော့အလုံးကလည်းပျော်ပျော်ပါးပါးနဲ့ပဲရိုက်ကြတာဇလန်တွဲဆိုတော့ဟိုအချိန်ကလည်းပိုကြတော့အရင်တော့ပြောဖို့ကောင်းတယ်ဟုတ်